န်းကိုလှမ်းကြည့်နေတယ်စိတ်ကဒီဒုက္ခတွေမှလွတ်ရဘယ်နေရာရှိမလဲလှမ်းကြည့်နေတယ်သို့တော့ဝိပဿနာကမြင်ကြဖို့ဆိုရင်တော့ကမ်းမြင်မှာမလားအဲဝိပဿနာဒီဘက်ကိုလုံးလုံးလွတ်နိုင်ပြီအာယုံကဒီဘက်ကတွေ့တာမှုကင်းပြီဆိုရင်တော့ဟိုဘက်ကမ်းဘက်ကိုဘာလုပ်မှာလဲကူးမှာပဲနော်စိတ်ကကမ်းဘက်ကိုကူးပြီးတော့နိဗ္ဗာန်ကိုအာယုံဖြစ်နေယူနိုင်မယ်လက်တွေ့မြင်နိုင်မယ်ဒီလိုဖြစ်တယ်ဒီတော့နိဗ္ဗာန်ကိုမြင်ရင်ဘယ်လိုဖြစ်မှာလဲနော်နိဗ္ဗာန်မြင်တဲ့လူတွေစကားလေးနည်းနည်းနားထောင်ကြည့်အောင်ဟုတ်လားကိုယ်တိုင်ပြောတတ်မပြောတတ်ရင်သူများစကားနားထောင်ဟုတ်တယ်မလားနိဗ္ဗာန်မြင်တဲ့ပုဂ္ဂိုလ်တွေကဘုရားရှင်ကိုရှောက်ကြတယ်ဒိဋ္ဌဓမ္မောမြင်ပြီးတဲ့တရားသူမှရှိပြီတရားတွေကိုသူမြင်ပြီးပြီပတ္တဓမ္မောရောက်ပြီးတဲ့တရားရှိပြီငါတရားကိုရောက်ပြီးပြီနိဗ္ဗာန်ဆိုတဲ့တရားကြီးကိုရောက်ပြီးပြီဝိဒိတဓမ္မောသိရပြီးတဲ့တရားရှိပြီငါနိဗ္ဗာန်ဆိုတာကြီးကိုသိပြီးပြီပရိယောဂန္လဓမ္မောနိဗ္ဗာန်ဆိုတဲ့တရားကိုသက်ဝင်ယုံကြည်ပြီးတော့ငါသိပြီးပြီတိဏဝိသိကိစ္စောဟိုလိုဒီလိုတွဲတော့ယုံမှမှုတယ်ငါမှမရှိတော့ဘူးကောင်းကောင်းရှင်းသွားပြီတရားတွေအကြောင်းငါကတော့သူများပြောတာလေးနားထောင်နေရတာမဟုတ်ပြီတော့ဟုတ်တယ်မလားအဲတရားကျင့်လို့လေ့ကျင့်ပြီဆိုတော့သူကိုယ်တိုင်တကယ်တမ်းမြင်ရပြီဆိုတော့သူများပြောတဲ့နိဗ္ဗာန်ဟုတ်လားမဟုတ်လားတွေးစရာလိုသေးလားမလိုတော့ဘူးတိဏဝိသိကိစ္စငါယုံမှမှုတွေလွန်ပြီဝိကတကထံကထောတို့လိုတို့လိုတွေးတော့မှုတွေငါမှမရှိတော့ဘူးဝေတာရိစ္ဆပတ်တော့ငါဟာမကြောက်တော့ဘူးရဲရင်သွားပြီမကောင်းဘူးလားဦးဇင်းတို့ဆိုကြောက်နေရတာဟုတ်လားလူတွေကြောက်မနေရဘူးလားအဲကြောက်နေရတာနောက်ဘဝဘာမှမဖြစ်ပါမယ်ကုသိုလ်ကောင်းမှုတွေမလုပ်ရဘူးလားလုပ်ရတယ်ဘာလို့တော့ခိုင်မာတဲ့တစ်ခုမရှိသေးဘူးနော်အဲနိဗ္ဗာန်ရောက်ပြီတဲ့ပုဂ္ဂိုလ်ကြတော့သူပြောတယ်ဝေတာရိစ္ဆာပတ်တော့ငါရဲသွားပြီလူဘဝကြီးနေရတာမကြောက်တော့ဘူးသေလည်းကြောက်စရာမလိုတော့ဘူးသူကဟိုဘက်ကဝဲကမ်းလုံးနေမှာနော်ကောင်းတယ်ပိုကောင်းတဲ့နေရာကအဲကျိုးစိုးနေမှာနော်ကျောစောနေမှာဆိုတော့ဝေတာရိစ္ဆပတ်တော်ဒီလိုပြောတယ်အပရပစ္စယောနောက်ထပ်ဆရာတစ်ပါးညွှန်းဆရာမလို့တော့ဘူးဟိုလူဆရာတင်လိုက်ဒီလူဆရာတင်လိုက်တင်ဆရာလို့သိလားမလို့တော့ဘူးမြတ်စွာဘုရားရှင်မသူဆရာနော်ပုထုဇဉ်နေရာဘုရားဟိုလူဆရာတင်ရင်ဒီလူဆရာတင်ရင်ဒုက္ခမရောက်ဘူးလားရောက်တယ်ဆရာတင်ရင်လို့တော့မဟုတ်ဘူးလို့တော့လေတင်ရတာပဲနော်အဲသူကြတော့အဲ့လိုမဟုတ်တော့ဘူးဆရာတင်ဆရာအဲတခြားဆရာညွှန်းဟိုဆရာဒီဆရာဒါမျိုးတွေလိုက်ပြီးတော့ငင်းမောနေစရာမလိုတော့ဘူးဒီတော့ပြောစရာမကောင်းဘူးလားသူစကားကြားရတာပြောစရာကောင်းတယ်ဟုတ်လားယုံမတန်နေရလည်းမရှိတော့ဘူးလူဘွားကြီးမှနေရတာရဲရင်သွားပြီဒုလိုဒုလိုတွေးတော်မှုတွေလည်းမရှိတော့ဘူးကောင်းကောင်းဆုံးဖြတ်နိုင်ပြီသူဘွားကိုကောင်းကောင်းထိန်းချောင်းနိုင်ပြီဒီတော့ဝိပဿနာဆိုတဲ့ဒီဘာဝနာကိုလက်ကျင့်မှာပြည့်စုံပြောထောင်မှာဘာဖြစ်လာမှာလဲပြောလာမှာနော်မလေးကျင်မဲ့နဲ့တော့ရပါမလားမညာဘူးနည်းနည်းဈေးကြီးတယ်ဟဲ့လားရွှေရွှင်မှုကဈေးကြီးပါတယ်နော်အဲဈေးကြီးတယ်အဲဒေါရနဲ့ပတ်သက်ပြီးတော့ဝတ္ထုကြောင်းလင်းတစ်ခုပေါ့သုမနာဒေဝီဝတ္ထုလို့ခေါ်ပါတယ်အနာတပိန်တထေးကြီးရဲ့သမီးပါနော်အနာတပိန်တထေးကြီးလို့ဝိတာကာလို့ဆိုတာအမတန်ကြော်ကြားတယ်အလူတွေဘသူဝဲလူလို့သူတို့ကိုပြောရတယ်ဘာလို့လဲဆိုတော့ယဟန်နေရသူတို့အိမ်ကြွကြတယ်အမြဲတမ်းသူတို့ကပြည့်စုံကောင်းတယ်လူဒါနလှူနိုင်တယ်ချမ်းသာတယ်အဲယဟန်နေရလို့ဆန္ဒကိုသိတယ်တရားတရားကောင်းတော့ယဟန်နေရသူတို့အိမ်ကြွကြတယ်ဒီတော့တခြားသူကလှူကျင်တယ်ဆိုရင်သူတို့ကိုပြောရတယ်သူတို့ကအကြောင်းအရာကိုသိတယ်ဒီတော့တာဝတိပြည်မှာတော့သူတို့ကတော်တော်ကြော်ကြတယ်အရိယာပုဂ္ဂိုလ်တွေလည်းဖြစ်တယ်ဘေကန်လှူဒါန်းနိုင်တဲ့ပုဂ္ဂိုလ်တွေဆိုတော့နေရာဟိုဘေကန်တဲ့လူကကြော်ကြတယ်ဆိုတဲ့အတိုင်းပဲအဲသူတို့ကကြော်ကြတယ်လူတိုင်းကအလှလုပ်ပြီးဆိုသူတို့ကိုဖဲ့ရတယ်ယဟန်နေကိုဘယ်လိုပြုစုစောင့်ရှောက်အောင်လဲဆိုတော့သူတို့ကိုဖဲ့ရတော့သူတို့ရှိနေရင်ယဟန်နေကအဲစိတ်ရှိတိုင်းဖုံးပေးတယ်ယင်းနေတာလည်းတကြောင်ပါမယ်ဒါတရားရှိတဲ့လူတွေထမ်းဆိုတော့စိတ်ရှိတိုင်းဖုံးပေးတာပေါ့နော်အဲအဲ့ဒီတော့သူတို့ကိုအကြောင်းကြားရတယ်အဲ့တော့ဘာဖြစ်လဲဆိုတော့သူတို့အိမ်အတွက်နည်းနည်းလင်းဟင်းတယ်တချို့ယဟန်တန်ဃာတွေရှိကောင်းရှိနိုင်တယ်သူတို့အိမ်မှာယဟန်တန်ဃာတွေရဲ့ခိစ္စတွေသူတို့ကပြင်ထွက်ရတော့သူတို့လွှဲရမယ်လူရှာတယ်သူတို့အိမ်အတွက်လွှဲရမယ်လူရှာတော့သူသမီးကြီးရှိတယ်သူသမီးကြီးတာဝန်ယူတယ်နောက်တော့သူသမီးကြီးကလည်းအရိယာပုဂ္ဂိုလ်ဖြစ်ပါတယ်သောတာပန်ပဲအဲတခြားအိမ်တွေကိုအဲသူသမီးကြီးကနောက်တော့သောတာပန်ဖြစ်တယ်
ောက်ကြရသွားတော့အမျိုးသားအိမ်လိုက်သွားတယ်နောက်တစ်ခါသမီးလက်လည်းသောတာပန်ပါပဲဒီလိုပဲယောက်ျားရဲ့အိမ်လိုက်သွားတော့နောက်တစ်ယောက်တာဝန်ပေးရပြန်တယ်သမီးငယ်ပေါ့သူမနာဒေဝီလို့ခေါ်တယ်သူမနာဒေဝီတဲ့သူကငယ်ဆုံးသူကတော့သောတာပန်မဟုတ်ဘူးဒုတိယအဆင့်တက္ကဋကံသောတာပန်ပြီးတော့ဘာဖြစ်လဲတက္ကဋကံဖြစ်တယ်နော်ဒုတိယအဆင့်ဆိုတော့နည်းနည်းလေးအဆင့်ပုံမြင့်တယ်အဆင့်ပုံမြင့်တယ်အဲ့တော့နောက်တော့သူကငယ်ငယ်ရွယ်ရွယ်မှာပဲယောဂရတော့တေဆုံးကဏ္ဍအခြေကိုရောက်တယ်တေဆုံးကဏ္ဍအခြေနေရောက်တယ်ဒီတော့သူ့ဖေးကြီးကိုခေါ်ခိုင်းတယ်နာတဖိန်တထေးကြီးကိုခေါ်ခိုင်းတယ်ခေါ်ခိုင်းတဲ့အခါကျနာတဖိန်တထေးကြီးလာတယ်ကိန်အာမသူ့မနေချစ်သမီးဘလို့နေလဲနောက်ဆုံးအခြေနေရောက်နေပေါ့အဲ့တော့ဟိုကသူမနာဒေဝီကပြောတယ်ကိန်တာတကနိဌပါတိကမောင်လေးဘာမှဖြစ်ပါဘူးမောင်လေးတဲ့နော်ဖေးကြီးကိုပါလဲဒေဂဏီလူတယောက်ကမောင်လေးလို့ခေါ်တယ်။ဘာမှမဖြစ်ပါဘူး။အဲ့တော့နာတဖိန်တရေကစိုးရင်သွားတယ်။ဝိလပတိအမချစ်သမီးရောင်ပြီးတော့ပြောနေသလား။ဒီလိုပြောတယ်။ပြောတော့နာဝိလပါမိကနိဌပါတိကမောင်လေးငါမရောက်ပါဘူး။နော်။ဘာယာတိအမချစ်သမီးကြောက်သလား။ဒီလိုမေးတယ်။နာဘာယာမိပါတိကမောင်လေးမကြောက်ပါဘူးငါမကြောက်ပါဘူးနော်ဒီလိုပြောတော့နာတဖင်တထေးကြီးတော်တော်စိတ်ဆင်းရဲသွားအဲဘာလို့စိတ်ဆင်းရဲလဲဆိုတော့သူဟာအမြဲတမ်းကုသိုလ်ကောင်းမှုတွေလုပ်တယ်ရဟန္တာငါကိုပြည့်စုတယ်ဒီလိုဒေဂာနိအချိန်မှာဒီလိုရောင်ရမ်းပြီးတော့ပြောဆိုရပါမလားဆိုပြီးတော့သူစိတ်ဆင်းရဲပြီးတော့ငုံငုံယုံနဲ့ဘုရားရှင်ထံကြွတယ်အဲဘုရားရှင်ထံကိုသွားတယ်ဘုရားရှင်ကမေးတယ်ဘာလို့ဒီလိုဖြစ်ရလဲဆိုတော့သူသမီးကဒီလိုတွေလုပ်တယ်ဟိရိဥဒ္ဒပရှိတယ်။ကောမကုသိုလ်တွေအများရန်လုပ်နေတဲ့ပုဂ္ဂိုလ်တယောက်ကတေဂာနိမှာကိုယ်စိတ်ကိုဟိုမဆုံးမနိုင်ဘူးဆိုတော့သူအဲ့အတွက်အများကြီးဝမ်းနေပါတယ်။ဒါကြောင့်မလို့ငိုပါတယ်ဒီလိုပြောတယ်။ဒီလိုပြောတဲ့အခါကျတော့ဘုရားရှင်ကမိတ်ပါတယ်။သင်ကငယ်လို့မလို့ငယ်တယ်ပြောတာ။သင်ကဒီလိုကြည့်မယ်ဆိုရင်တော့သင်ဟာဖယေဟိုဟာသမီး။သမီးကငယ်ဖယေကအကြီး။သို့တော့ဓမ္မအနေနဲ့ကြည့်မယ်ဆိုရင်သင်ဟာသောတာပန်ဟိုကတက္ကဋကံဒါကြောင့်မလို့သူကတင့်ကိုကနိဌဗာတိကမောင်လေးလို့ခေါ်တာဓမ္မအဖြစ်သင်ငဲပါတယ်တေဂာနိမှာဘာလောက်သွားလဲဟာသနှော့သွားလားနော်တေဂာနိအချိန်တွင်သူများတွေငိုတဲ့အချိန်မှာဘာလောက်သွားလဲပြောပြောလေးနှုတ်ဆက်သွားတာဘာလို့လဲသူကဝိပဿနာကိုလုံလုံလောက်လောက်နေကျင်မထားဘူးလားထားလားလုံးလုံးလောက်လောက်လေ့ကျင့်ထားတယ်ဒီလုံးလုံးတယောက်ကတေဂာနိမှာတောင်မှဖေကိုဘာလို့သွားလဲမောင်လေးလို့ဟဟာပျော်ပျော်လေးနှုတ်ဆက်သွားတယ်နော်အဲ့တော့ပြောချင်းနေဆိုရင်တော့ဒါလေးလေ့ကျင့်မှုမလိုဘူးလားလိုတယ်အားလုံးပေါင်းရင်ဒါနကိုလေ့ကျင့်မှာသီလကိုလေ့ကျင့်မှာဘာဝနာကိုလေ့ကျင့်မှာဒါဆိုရင်တော့ဘာဖြစ်လာမှာလဲပျော်သွားမှာနော်ဒါကြောင့်မလို့ဘုရားရှင်ကအလောကကြီးကိုဖြည့်ပေးပါတယ်ဓမ္မောသူစိန်သောဒုက္ခမဝဟတိအလဝကအလဝကဘလူကြီးဓမ္မောသူစရိုက်ဆေပါမြတ်တရားကိုဓမ္မောဒါနသီလဘာဝနာဆိုတဲ့တရားကိုသူစိန်သောလေ့ကျထားသည်ရှိသောဒုက္ခံဒုက္ခကိုအဝဟတိဆောင်းနိုင်တယ်ဤတိဤသို့ဘဂဝါဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားသည်အဝောဆိုင်ကရုဏာရှိထားမေတ္တာဖြင့်ဟောကြားတော်မူခဲ့လေတတိနောက်တဆဲဦးမတ်နော်ပြောရွှင်မှုတွေပြေပြေဝဝရအောင်မနဲ့တော့အချိန်ကသတ်မှတ်ထားတဲ့အချိန်ရောက်ပလားဟမ်ဒီကတော့7နာရီခွဲတော့မယ်ဆက်လို့ရသေးလားဟမ်ရမှာရတယ်ပြောကိစ္စမရှိဘူးအာမနာနဲ့နော်ဟမ်မရဘဲနဲ့ပြောရွှင်မှုကြောင်ပြောရင်းနဲ့ပြင်းသွားမှလည်းဆိုပါနဲ့ဟမ်ပြောရွှင်မှုကြောင်ပြောရင်းနဲ့ပြင်းသွားမှလည်းဆိုတယ်ဟဲ့လားအဲ့တော့ခုနကသူမနာဒေဝီကအဲ့လိုပြောပြီးတော့တည်သွားတယ်။နတ်ပြည်ရောက်သွားတယ်။ဒုတိတာဘုံနဲ့ဒုတိတာဘုံရောက်သွားတယ်။အဲဒုတိတာဘုံရောက်သွားပြီ။မင်းသမီးကဘုရားရှင်ကဒီလိုပြောတော့ဂါထာလေးတစ်ပုဒ်ပြောပါမိမ့်ပါလေ။ဣဒနန္ဒတိဒီဘဝကလည်းပြောရတယ်။လုံနေတော့လည်းပြောရတယ်။ကောမကုသူလုံးတဲ့လူတွေ။ပိစ္ဆာနန္ဒတိ
ဒီဘဝနဲ့ဟိုဘဝကိုကူးသွားတော့လဲပျော်ရတယ်ကတပုံညောဥပယထနန္တတိကောင်းမှုကုသိုလ်လုပ်ထားတဲ့ပုဂ္ဂိုလ်တယောက်ကဒီဘဝမှာရောဟိုဘဝမှာရောနှစ်ခုလုံးဘဝနှစ်ခုလုံးမှာဘာဖြစ်တော့ပျော်ရတယ်ကတမေပုံညာတိနန္တတိငါဟာကောင်းမှုကုသိုလ်လုပ်ပြီးပြီလို့ပြန်တွေးလိုက်တဲ့တွေးလိုက်ရင်ဘာဖြစ်မှာလဲပျော်တယ်ဘင်ယောနန္တတိသူကတိန်ကတော်ဟိုသူကတိဘဝရောက်သွားပြီနတ်ပြည့်ဘဝရောက်သွားပြီဆိုတော့ဘာမှဝန်လည်းမရှိတော့ဘူးဇာဝနေရင်လည်းပူရသေးလားမပူရတော့ဘူးအဲ့ဒီအခါကျရင်တော့ပြောစရာကိုမလိုတော့ဘူးဟုတ်လားအရှင်ဘုရားပြောစရာမလိုတော့ဘူးတပည့်တော်ကိုယ်တိုင်သိသွားပြီနော်အဲ့ဒီလိုအဲဘိညာဏန္တတိသုခတိန်ကတော်တဲ့သုခတိဘုရားရောက်သွားပြီဆိုရင်တော့ပို့ပြီးတော့ပြောပါတယ်နော်ပို့ပြီးတော့ပြောပါတယ်ဒီတော့ကောင်းမှုကုသိုလ်လုပ်တဲ့ပုဂ္ဂိုလ်တွေဟာဒီဘုရားလည်းပြောရတယ်လုံနေတော့ကောင်းမှုကုသိုလ်လုပ်တော့တွေးကြည့်ပြောတာပေါ့နော်အကျိုးရလာပြီဆိုတော့လည်းပြောရတာပဲငါကောင်းမှုကုသိုလ်လုပ်ပြီးပြီဆိုရင်ငါအကုသိုလ်လုပ်ပြီးပြီဆိုတာနဲ့မတူဘူးနော်အကုသိုလ်လုပ်ပြီးရင်ပျော်သေးလားမပျော်တော့ဟုတ်လားစိတ်ညစ်တယ်နော်ဟမ်စိတ်ညစ်တယ်ပြန်ဆဲဖို့လိုတယ်ဟုတ်လားငါအဲ့ဒီလိုသူကတိဘွားရောက်ပြီဆိုရင်တော့အဲ့ဒါကတော့လက်တွေ့ကိုတွေ့လဲရတော့တာဟိုနတ်ပြည်မှာဘုံပိတ်မှကြီးနေဟုတ်လားစင်ကာပူတဲ့အများကြီးတားတဲ့နေရာရောက်တော့တာဟုတ်နော်အဲ့ဒီကြရင်ဖို့ပျော်သွားပြီအဲ့တော့နောက်ထပ်ပြောချင်တာကတော့ဓမ္မပဒရဲမှာလာတဲ့ပျော်ရွှင်ခြင်းရဲ့အကြောင်းတွေပဲအကုန်လုံးတော့မှန်မှန်မြင်ရင်လည်းရေးထားကြပြီတော့အတန်သွင်းထားကြပြီဟုတ်လားနောက်မှမေးကြပြီတော့နော်အထံမိဇာတံမိဒုက္ခသဟာယကိစ္စတစ်ခုမိမိမှာရှိတယ်အဲ့ဒီကိစ္စကိုဆောင်ရွက်နိုင်တဲ့မိတ်ဆွေတွေရှိတာဟာပျော်ခြင်းရဲ့အကြောင်းပဲနော်ဒီတော့ပြောချင်တယ်ဆိုရင်တချို့ကိစ္စလေးတွေကိုဖြည့်ရှင်းပေးနိုင်တဲ့မိတ်ဆွေတွေပေါင်းမှမလို့ဘူးလားလို့ရတယ်နော်ဘယ်လိုပေါင်းမလဲအဲ့ဒါကတော့နောက်တစ်ခါကြမှာဟမ်ဒုဋ္ဌိဒုက္ခယာဣတရိတရိနာတဲ့မိမိမှာရှိတာလေးနဲ့ရောင်ရဲတာဒီပျော်ရွှင်မှုတစ်ခုပါပဲကိုကဒါလေးရှိတယ်ဟိုဟာတစ်ခုလိုချင်နေတယ်ဆိုရင်ပျော်ရမလားမပျော်ဘူးပျော်ရွှင်နေတယ်ဆိုရင်တော့ကို့မှာဒါလေးရှိတယ်ဒါလေးနဲ့ကျဉ်တတ်စိတ်ထားရှိဖို့ပါလို့လဲလိုအပ်တယ်နော်ကာရစီရှိတယ်နစီရှိကျင်တယ်ဆိုရင်တော့မပြောသေးဘူးเนาะပြောကျင်တယ်ဆိုရင်တော့တစည်းနဲ့ကျင်တတ်နိုင်အောင်ကြိုးစားရတယ်ဒါကပြောကျင်တာချမ်းသာကျင်တယ်ဆိုရင်တော့လည်းတစ်မျိုးပေါ့ဟိုဘက်ကပစ္စည်းဥစ္စာပေါ်ကျင်တယ်ဆိုရင်တော့လည်းတစ်မျိုးဟုတ်လားပြောကျင်တယ်ဆိုရင်တော့ရှိတာလေးနဲ့ကျင်တတ်ဖို့လိုတယ်เนาะရှိတာလေးနဲ့ကျင်တတ်ဖို့လိုတယ်အဲ့ဒါဆိုရင်ပြောတယ်တဲ့ပုံညာဒုက္ခဇီဝတ္တခယံမိဒေဂာဏိကာလရောက်ရင်ကောင်းမှုကုသိုလ်ရှိနေတာဟာပြောတယ်ခုနကသူမနာဒေဝီလို့ပေါ့ဒေဂာနိဘာမှပူစရာမလိုဘူးဟိုကသူတုတိတာဘဝကျိုးနေတာနော်အဲကျိုးနေတာဆိုတော့အေးစစ်စစ်ပဲဟုတ်လားအဲဒေဂာနိမှာပြုံးပြုံးလေးနှုတ်ဆက်သွားတာနော်ဟိုမှာစကားတွေနော်တချို့ပွဲထဲမှာအငိမ့်ထဲမှာတတ်တယ်ဟိုကလူရှင်တော်ချင်းတတ်ကြတာဆိုတော့တော်နဲ့မသေးနိုင်ဘူးစကားတွေအများကြီးပြောနေမင်းသေးတော့လေဆိုတော့မသေးချင်ငါရုပ်ရှင်နေတဲ့ကလို့စကားကြီးအများကြီးပြောသွားခြင်းတယ်နော်အဲအဲ့ဒီလိုပေါ့အခုလည်းစကားအများကြီးပြောသွားတာဟိုကသူမနာဒေဝီကဟုတ်လားပြောင်းပြောင်းလေးနဲ့ပြောသွားတယ်ဘာလို့တော့ကောင်းမှုကုသိုလ်ရှိတယ်ကောင်းမှုကုသိုလ်ရှိတဲ့ပုဂ္ဂိုလ်တွေကဒေဂာနိလေဘာဖြစ်တော့ပြောတာပဲတပ္ပတဒုက္ခတဒုက္ခံဘာဟနံဒုက္ခအလုံးကိုပယ်နိုင်တာဟာပြောတယ်ဒါကတော့ယဟနာဖြစ်ရင်တော့ဒုက္ခအလုံးပယ်တာပေါ့နော်ဒါကလည်းပြောပါတယ်ဒုက္ခမေတ္တရတာလောကေလောကကြီးမှာမိဘကိုအမိကိုဆောင်းလျှော့ရတာပြောစရာကောင်းတယ်နော်မိခင်နေကိုဆောင်းကြည့်မိခင်နေရှိတဲ့ပုံကိုပြောဖို့ခွင့်လမ်းမရှိဘူးလားရှိတယ်အမိကိုဆောင်းရတာဆောင်းလျှောက်ရတာပြောစရာကောင်းတယ်ဘာလို့တော့လောကမှာမိခင်တော်ချစ်တဲ့ပုံကိုကိုယ်မှရှိလားမရှိဘူးဒါကြောင့်မလို့နောင်ချင်းကမှာကိုကတယောက်ယောက်ကိုပြုစုလုံကျွေးခြင်းနဲ့ဆိုရင်အဲပြုစုလုံကျွေးတော်လည်းပဲမိခင်တော်တော့အတုံးပြတ်မှုရပါမလားမရဘူးမိခင်ကငါကိုရဲချစ်ပြီးသားဟုတ်တယ်မလားပြုစုလုံကျွေးမယ်ဆိုရင်တော့ပို့ပြီးတော့မေတ္တာတွေမရနိုင်ဘူးလားရနိုင်တယ်အဲ့ဒါကြရင်တော့ပြောပြီပေါ့နော်ဒုက္ခမေတ္တရတာလောကေလောကကြီးမှာမိခင်ကိုလှုပ်ကြွေးရတာပြောတယ်ဒုက္ခအထောမေတ္တရတာဒုက္ခဖခင်ကိုလှုပ်ကြွေးရတာလည်းပြောခြင်းရဲ့အကြောင်းပါပဲဖခင်ရှိလို့ရှိရင်ဒါဖခင်ကိုပြုစုစောင့်ရှောက်တာအဲ့လိုပုဂ္ဂိုလ်တွေအတွက်ပြောတယ်ဒုက္ခသမညတာလောကေအဲယဟန်နေကိုစောင့်ရှောက်ရတာပြောစရာကောင်းတယ်အထောပြမညတာဒုက္ခဒါလည်းအတူတူပါပဲယဟန်ပါပဲယဟန်တာလေ
ကိလေသာညင်ရတဲ့ပုဂ္ဂိုလ်တွေယဟန္တာတွေပြုစုလောက်ကျွေးရတာဘာဖြစ်လဲပြောစရာကောင်းတယ်သီလသမားတွေရှိတဲ့ပုဂ္ဂိုလ်တွေဘာကြောင့်နော်သူတို့ကနေထိုင်ကောင်းကြတယ်အဲမိမိလောက်ကျွေးတာနဲ့ပြောရရင်ပို့ပြီးတော့ထိုက်တန်တယ်အကျိုးကျေးဇူးကိုကိုယ်ပို့ပေးနိုင်တယ်နေထိုင်ပြောဆိုတဲ့ဆောင်းထိုင်မှုရှိတယ်ဒီလိုပုဂ္ဂိုလ်တွေကိုပြုစုလောက်ကျွေးရတာလည်းပြောစရာကောင်းတယ်နောက်တစ်ခုဒုက္ခယာဝဇရာသီလံသီလရှိနေတာအိုတဲ့အတိုင်းအောင်ကောင်းပါလေနော်ဒီနေရာလေးမှာအထာကရာဖွင့်ဆိုချက်ကရှိတယ်လောကမှာတဲ့အဝတ်အစားအစင်တန်းစားတွေရှိတယ်ဒီအစင်တန်းစားတွေကငယ်တဲ့ရွယ်တဲ့ပုဂ္ဂိုလ်တယောက်သာတင့်လျော်တာအသက်ကြီးတဲ့ပုဂ္ဂိုလ်တယောက်ကြီးကထူးထူးဆန်းဆန်းဝတ်လာရင်လူတွေကဘယ်လိုပြောမလဲယူနေလားမသိဘူးဟမ်အဲ့လိုပြောတယ်စားတဲ့အကောအဲ့လိုပြောတာနော်အဲ့လိုပြောကြတယ်တို့ဒါပေမဲ့လို့သီလဆိုတဲ့အစင်တန်းစားကတော့ဟိုလဲလှတာပဲနော်သီလသာရှိပါစေသီလဆိုတဲ့အစင်တန်းသာဝတ်ဆင်တာအိုအိုရဲဆိုပြီးတော့မလိုက်ဖက်ဘူးရှိရလားမရှိဘူးအိုတော့လဲလှနေမှာပဲဒါကြောင့်မလို့အိုသက်တန်အောင်ကောင်းတဲ့တရားဟာပါလေသီလနော်ကိုယ်အလှဟာမရော့ခြင်းမှုဆိုရင်တော့အဲ့ဒါဘာလို့အောင်လဲသီလဆောင်တရားမယ်သီလဆောင်မှများလို့သီလနှိမ့်ရှည်လာများဆောင်တိုင်းနေကိုယ်ကဘာဖြစ်လာလဲလဲပိုလှလာလေနော်ပိုလှလာလေသီလမဆောင်ရင်တော့လှပါမလားကိုယ့်ကိုယ်မကြည့်ခြင်းဟုတ်လားသူများသာကြည့်ခြင်းကြည့်ခြင်းမှမသိလို့ကိုအကြောင်းကိုအကြောင်းကိုသိနေတဲ့ကိုတော့ဘာဖြစ်လဲမကြည့်ခြင်းဘူးမလှဘူးဟုတ်လားဟိုဦးဇင်းတို့ဆောင်းဝဲဖြေတော့ကိုတော့တပတ်ရှိတယ်မန္တလေးအသင်းမှာဖြေရတယ်အသင်းတိုင်းမှာလေကားအတက်မှာမှန်ကြီးကြီးရှိတယ်သူကပြောရရင်ဆောင်းဝဲဖြေနေရ3-4နှစ်လောက်ရှိပြီမအောင်ဘူးအဲ့တော့သူကလေကားတက်တိုင်းပြည့်တက်တာဒီမျက်နှာကြီးမကြည့်ခြင်းမဟုတ်ဘူးဒီမျက်နှာမြင်ကြည့်ခြင်းမလားဘာလို့ဒီလေကသူခဏခဏတက်နေနော်တကောင်မလည်းမအောင်ဘူးဆိုတော့သူ့ကိုသူမကြည်ညိုတော့ဘူးဟုတ်လားအဲဒီတိုင်းပဲကိုကသာသီလမရှိဘူးဆိုရင်တော့သူများကသာကိုအကြောင်းမသိလို့လှတယ်ထင်မယ်ကိုတိုင်းတော့ကိုမကြည်ခြင်းဘူးဟုတ်လားမှန်နဲ့ကြည်လေလှတယ်လို့လည်းခံစားရမှာမဟုတ်ဘူးဟုတ်လားအဲလှတယ်လို့လည်းခံစားရမှာမဟုတ်ဘူးဒီတော့လှတယ်လို့ခံစားခြင်းရင်တော့ဘာလို့အောင်လဲသီလဆောင်ထိန်တာသီလရှိရင်တော့သူများမလှလာလှလာကိုယ့်အနေကိုလှမှာသိကြတယ်ဟုတ်လားသူများလည်းဒါသိပါလေမသိဘူးတော့မဟုတ်ပါဘူးထိုက်တဲ့လောက်တော့သိမှာအလုံးတန်းအဖုံးဖိကောင်းရင်နော်မသိမှာဟုတ်လားကိုတိုင်ကတော့သိတယ်ကိုတိုင်မြန်မြန်ဆွတ်ဆွဲနေတယ်ဒီလားမရှိဒီလားရှိတဲ့လူကြတော့မဟုတ်ဘူးကိုတိုင်ကိုအကြောင်းကိုဒီလားတွေးပြီးတော့ဘာဖြစ်နေမှာလဲပြောနေမှာဒုက္ခတတ္တာသုပ္ပတိပဋိဋ္ဌိတာသရတရားရှိရင်လည်းပြောပါတယ်သရတရားဆိုတာအမှန်ကမှကြည်ညိုတာကိုသရတရားလို့ခေါ်တယ်။အမှန်ကမဟုတ်တာကိုကြည်ညိုတာတော့သရတရားမခေါ်ဘူး။ဒါကတော့ဆုံးဖြတ်ချက်မှားတယ်လို့ခေါ်တယ်။မိစ္ဆာတိမောက္ခလို့ခေါ်တယ်။ဒီတော့ကိုကြည်ညိုတယ်အဲ့ဒီကြည်ညိုတာလည်းအမှန်ကဖြစ်တယ်ဆိုရင်တော့ဒါပျော်ရွှင်ခြင်းရဲ့အကြောင်းပါပဲ။နောက်တစ်ခုဒုက္ခပညာယပဋိလာဘော။ပညာတွေကိုရရှိတာပြောပါတယ်။လောကီပညာလည်းပဲတတ်ထားရင်တော့ဘာလို့ပြောစရာကောင်းတာပဲနော်။လောကုတ္တရာပညာတွေရမယ်ဆိုရင်တော့စောစောအတိုင်းပေါ့ပိုပြောတာပေါ့ရုပ်ဝါယနေရတာရဲသွားပြီမကြောက်တော့ဘူးကိုထိန်းကြောင်းနိုင်ပြီပါပါနံအကရဏံဒုက္ခံမကောင်းမှုတွေကိုမပြုတာလည်းပဲချမ်းသာတယ်ပြောတယ်ပြောခြင်းရင်မကောင်းမှုတွေဘာလို့အောင်လဲရှောင်ရမယ်ကဲအဲ့ဒါ72အားလုံးအကြောင်း72မျိုးရှိတယ်မှတ်မိမယ်လို့တော့မယုံကြည်ပါဘူးနော်တော်တော်လည်းကြားမှုတယ်ဆိုရင်မတချို့ကတော့ကြံနေမှာပဲဖြစ်ပါတယ်နော်ဒီအတွက်ပဲဦးဇင်းတို့ပြောရခြင်းပဲဖြစ်ပါတယ်ပြောရင်းနဲ့ပြင်တော်မှလည်းစိုးပါတယ်နော်ဒါကြောင့်မလို့ဒီနေ့တရားကတော့ဒီမှာပဲအဆုံးသတ်ပါမယ်ဟုတ်လားအလုံးတရားနာပရိသတ်အပေါင်းသူတော်ကောင်းတို့သည်မြတ်စွာဘုရားရှင်ရဲ့တရားကိုနာကြားခြင်းဉာဏ်ကြိုးကုတ်အားထုတ်ခြင်းအပြင်ပျော်ရွှင်တဲ့ဘဝကိုပိုင်ဆိုင်နိုင်တဲ့အမျိုးကောင်းသားအမျိုးကောင်းသမီးများဖြစ်ကြပါစေကုန်သတည်းကဲမြောက်ဝင်ရောက်ငင်းကောင်းကဲအဲ့ဆိုလားဤကောင်းမှုသည်နိဗ္ဗာန်ဤအကြောင်းအထောက်အပံ့ဖြစ်ပါစေသားအရှင်ဖေယျ
ထားဒီဘက်ဘေးကနေထားရင်ထားလိုက်ရန်လိုက်ထားလိုက်ရောက်လိုက်ဆိုလိုက်ဤကောင်းမှုသည်နိဗ္ဗာန်ဤအာကြီးသောအထောက်အပံ့ဖြစ်ပါစေသာအရှင်ဘုရသင်တန်းကတော့เนาะသင်တန်းအကြောင်းနည်းနည်းပြောရင်เนาะသင်တန်းကတော့ဘာတွေသင်ညင်လဲဦးဇင်းတော့နည်းနည်းစိတ်ကူးတာအခုလို့သုတ်တန်နေကိုသင်ပေးရင်ကောင်းမယ်လို့ထင်တယ်เนาะဟမ်သုတ်တန်နေဟိုမြန်မာပြန်နေရှိတယ်သုတ်တန်မြန်မာပြန်နေကိုစာရွက်ထုတ်လိုက်မယ်အဲခုနကပြောတဲ့ဖွင့်ဆိုချက်ပေါ့ဖွင့်ဆိုချက်တွေကြတော့ဦးဇင်းကပြောပေးလိုက်မယ်နည်းနည်းရေးမှတ်တာတွေဘာလို့လုပ်လို့ရအဲ့ဒါဆိုရင်တော့မြန်မြန်ပြီးတာပေါ့သုတ်တသုတ်တသုတ်ကိုမြန်မြန်ပြီးတယ်အခုလိုဟောတာကြတော့ဟိုတုတ်သွားလိုက်ဒီတုတ်သွားလိုက်နာဘူးတယ်ဒါပေမဲ့လို့ပဲစာအုပ်ပြီးပြီလို့သတ်မှတ်ချက်မရှိဘူးဟိုကတော့အစဉ်တိုင်းသွားတယ်အစဉ်တိုင်းသွားတဲ့အခါကျတော့အဲဒီစာအုပ်ပြီးသွားပြီဆိုရင်ဒီစာအုပ်အကြောင်းတော့ကိုသိသွားပြီအဲ့ဒီထက်မှဟိုတုတ်တန်စိတ်ဝင်စားစရာကောင်းတာလဲပါမယ်မကောင်းတာလဲမကောင်းတာဆိုတော့တစ်ခါတစ်ခါကျယဟန်နေနဲ့ဆိုင်တယ်ကိုနဲ့တိတ်မဆိုင်တယ်လို့ပဲသို့တော့ဘလိုပဲဖြစ်ဖြစ်ရန်နေနဲ့ဆိုင်နေဆိုရင်လည်းကိုသိသွားတော့ဘုသူတရှိတာပေါ့ဘုသူတရှိတာပေါ့အဲ့ဒီသဘောတော့ရှိတယ်အဲ့ဒါဆိုတော့အဲ့ဒီသုတ်တန်သင်ကြည့်ရတော့ပေါ့နော်အဲသုတ်တန်ကိုသင်ဘယ်နဲ့သင်မယ်ဆိုတော့နောက်မှကျင်ညာမယ်ထင်တယ်ကိုကျော်စောအဲသုတ်တန်တွေကိုဒီမြန်မာပြန်နေရှိတဲ့သုတ်တန်စောစောကမေကွန်းဆိုရင်တရားကိုလေ့ကျင့်မှပျော်ရွှင်မှုရပါမယ်ဒီလောက်ကလေးပဲပါမယ်ပေါ့ဒါကသူ့ရဲ့ translation အဲဒါဖွင့်ဆိုချက်ကြတော့တရားကဘာတွေလဲဒါတွေကြတော့ဘာသာပြန်မရှိဘူးပျော်ရွှင်မှုဆိုတာဘာတွေလဲဒါတွေမရှိဘူးပျော်ရွှင်မယ်ဒီလောက်ပဲလူပြေချမ်းသာနတ်ပြေချမ်းသာနိဗ္ဗာန်ချမ်းသာဒီလိုတွေမပါဘူးပေါ့အဲ့တော့အဲ့ဒါလေးတွေကိုဦးဇင်းအောင်ပြောပေးမယ်ဒီထဲကိုကိုယ့်အနေကိုနှုတ်ထုတ်နိုင်တာပေါ့အဲ့စာရွက်နဲ့ဆိုတော့မြန်တာပေါ့တတော့ဟာဘာမှဖွင့်ဆိုချက်ကလေးလောက်ပဲနည်းနည်းလေးတဲသွားရုံတရားဟောတဲ့ပုံစံလည်းမဟုတ်ဘူးနည်းနည်းသင်တန်းဆိုတော့တွတ်မှာပေါ့သင်တန်းဆိုတော့တွတ်မှာအဲ့ဒါကတော့အဲပိုစိတ်ဝင်စားစရာကောင်းပါလိမ့်မယ်ဒါပေမဲ့လို့တခြားစိတ်ဝင်စားတဲ့ဟာလိုချင်တဲ့ဟာရှိရင်လည်းပဲသင်လို့တော့ရပါတယ်ဥပမာကမ္မထန်ကျောင်းတို့ကမ္မထန်ကျောင်းတို့အင်္ဂလိပ်လိုဒီမှာသင်ပေးဖို့တော့ရှိပါတယ်ဒါကတော့စင်ကာပူတွေအတွက်အထူးသဖြင့်ကြီးပဲလေအဲ့လို့ဆိုရင်လည်းနောက်မှဇင်ကိုကျော်စောင်းနဲ့တိုင်ပင်ပြီးတော့ဒီရက်တည်ကျင်ညာလိုက်မှာပေါ့နည်းနည်းလွယ်မဲ့စာအုပ်ကိုရွေးရပြီးတော့အဲ့ဒီစာအုပ်ရွေးချက်ကတော့အစအနေဆုံးပေါ့တော်တော်ဂျာထဲမှာရှင်းနေရပြကောင်းတော့ပြချင်းပြမှာပေါ့ကဲဟောလက်မျှဝေရလိုက်ဆိုလိုက်ဣဒံမေညာတိနံဟောတုစုခိတာဟွန်တုညာတယောဣဒံမေပုံညံအာတဝက်ခယံဝဟံဟောတုဣဒံမေပုံညံနိဗ္ဗာနတပစ္စယောဟောတုမမပုံညပါကံတပတ္တာနံဘာဇေမိတေတဗေနေသမံပုံညပါကံလပန္တုသာ